နတ်စင်းတို့အလုံးမဲမင်္ဂလာပါ။အော်ဒီယိုဘုတ်ပိုင်းစမ်းမှကြိုဆိုပါရစေ။ NTV စာအုပ်တိုက်ကထုတ်ဝေပြီးဆရာလင်္ကာကြီးကျော်ရေးသားထားတဲ့သမီးတို့အပိုင်းလေးကိုတင်ဆက်ပေးပါရော့မယ်။နိုင်ငံရေးလှုပ်မဲ့သမီးတွေအတွက်လူငယ်တွေနိုင်ငံရေးလှုပ်တာကိုရာဇဝတ်မှုကြီးကျူးလွန်တယ်လို့ပြောတတ်ဆိုတတ်ကြတဲ့ခေတ်မှာလူငယ်လှုပ်ခရရတဲ့ဆရာကအခုလူငယ်တွေပို့မွင့်လင်းလင်းနိုင်ငံရေးလှုပ်လာကြတဲ့အချိန်မှာလူကြီးတရအနေနဲ့ပြောပြချင်တာလေး၄လေးရှိလားရှိလားသကွယ် ဒီစောင်းပါမျိုးဆိုတာကလေနိုင်ငံရေးကင်းရှင်းရမယ်လို့အန်တိတ်ချိန်မောင်းချင်နေတဲ့လူကြီးတယောက်ယောက်က yield လို့မကောင်းသလိုနိုင်ငံရေးလှုပ်ကြအစိုးရကိုစန့်ကျင်ကြလို့တိုင်ပေးနေတဲ့လူကြီးတယောက်က yield လို့လည်းမကောင်းပြန်နာမှုဆရာပဲ yield လာရတာပါကွယ်လူငယ်တွေနိုင်ငံရေးကင်းရှင်းမှုလိုဒလားဖတ်မိပြီးသဘောကြလုံးလို့စွန်းနေတဲ့ကာတွန်းလေးတစ်ခွက်ရှိတယ်ကွယ်အဖေကသားကိုဆုံးမနေတာနိုင်ငံရေးဆိုတာလူတိုင်းနဲ့ဆိုင်ကြောင်း နိုင်ငံနဲ့ဆိုင်တဲ့ကိစ္စအဝဝဆောင်ရွက်တာဟာလူတိုင်းရဲ့နေထိုင်မှုဘဝနဲ့ဆိုင်ပြီးသားဖြစ်ကြနိုင်ငံရေးကိုလှိလာတဲ့ချိန်ကြောင့်စသဖြင့်ပေါ့လေသူ့စကားဆုံးတော့ဒါကဟုတ်ကဲ့အဖေခုတော်သားရဲစခန်းမှာနိုင်ငံရေးကိရှင်းကြောင်ထောက်ခံစာတွားယူလိုက်အောင်မယ်ဆိုပြီးထွက်လာတဲ့ပုံထွက်သွားတဲ့ပုံပေါ့တို့လူလတ်ရေဖခင်ကြီးဦးအောင်စန်းဟာအသက်၂၀ကျော်အရွယ်မှာနိုင်ငံရေးဆက်လုပ်ခဲ့တာပဲလေသူ့ရဲ့ပေါ်ရဲဘတ်တွေဟာအားလုံးသူ့အရွယ်တွေပဲတို့ခနဲ့တို့တို့တော့ သူတို့လူငယ်တွေသားနိုင်ငံရေးမလုပ်ခဲ့လို့ရှိရင်တို့နိုင်ငံတော့လွတ်လပ်ရရစရာအကြောင်းမရှိခဲ့ဘူး။ဒါကြောင့်လူငယ်တွေနိုင်ငံရေးမလုပ်ရဘူးဆိုတဲ့စကားကိုရေပူရအပြင်တော့ဆရာတဘောမတူဘူးလို့ပဲပြောရမှာပဲ။အခုဆရာတယ်လီဖုန်းမဂ္ဂဇင်းမှာအခမ်းအဆက်ရေးနေတဲ့ဝိသုယရှင်နှင်းဆွရရဲ့အဓိကဇတ်ဆောင်တွေကလည်းနိုင်ငံရေးလုပ်တဲ့လူငယ်တွေပဲ။ဒါပေမဲ့နည်းနည်းလေးချက်တွေးကြည့်ရအောင်။1988ခုနှစ်မှာမြန်မာနိုင်ငံရေးလောကထဲကိုဝင်လာတဲ့ဒေါ်အောင်ဆန်းစုကြည်ဟာ လုံငန်းနိုင်ငံရဲ့တမားစစ်စစ်ကြီးဥအောင်ဆန်းရဲ့တဦးတည်သောညနိုင်ငံရေးမျိုးဆက်ဖြစ်တဲ့ကွယ်အဲ့ဒီအချိန်မှာဒေါ်အောင်ဆန်းစုကြည်ဟာအသက်၄၃နှစ်လောက်ရှိနေပြီတကယ်တော့သူရင်ဆိုင်ရတဲ့အခင်းအကျင်းဟာသူ့ဖခင်ရင်ဆိုင်ရတဲ့အခင်းအကျင်းထက်အများကြီးပိုပြီးရှုပ်ထွေးပွေလီပါလေဥအောင်ဆန်းရင်ဆိုင်ခဲ့ရတဲ့အင်္ဂလိပ်အစိုးရဆိုတာတိတ်ခါအရာမှဥအောင်ဆန်းကိုယ်တိုင်က၄င်းစားခဲ့ရတဲ့လူမျိုးပါဒေါ်အောင်ဆန်းစုကြည်ရင်ဆိုင်ရတဲ့အခင်းချင်းဆိုတာကတော့သမီးတို့သိကြတဲ့အတိုင်းပဲ ဦးအောင်စံရဲ့နိုင်ငံရေးလှုပ်ရှားမှုဟာဆယ်နှစ်မပြည့်ခင်မှာပဲသူ့အလုအကြံခံခဲ့ရရတယ်။ဒေါက်ဆာစုကြည်ရဲ့နိုင်ငံရေးလှုပ်ရှားမှုကတော့၂၈နှစ်ရှိနေပြီတမီး။ဘ ᱹ ဒူအောင်မြင်တယ်လို့ထင်တယ်လေ။ပိုခတ်ခဲ့တဲ့အခင်းချင်းတွေမှာပိုနှစ်ပေါင်းကြာကြာဥဆောင်နိုင်ုံဥဆောင်ရင်ဆိုင်နိုင်ုံတာမကကဘာကြော်ခဲ့ရတဲ့တမီးဟာသူ့အဖေသွေးပါရင်တတ်တတ်နေတော့အဲ့ဒလိုဥဆောင်နိုင်ခဲ့မှာမဟုတ်ဘူး။သူ့မှာဘာလက်နက်ကောင်းရှိတယ်လဲလို့စဉ်းစားကြည့်လိုက်တော့ သူဟာလူငယ်ဘဝလူရွယ်ဘဝတခြားလုံးမှာကြီးညာတဲ့နိုင်ငံရေးဝန်ဆောင်ສາကိုဖူလုံတီထက်ဖူလုံအောင်စုဆောင်ပြီးဒီအခင်းအကျင်းလေးကိုဝင်ခဲ့တာဖြစ်တဲ့ဆိုတာသွားတွေ့มาဖြစ်တယ်ကွ။လူငယ်နိုင်ငံရေးမလုပ်သိမ့်ဘူးလို့ဆရာမပြောပေမဲ့လူငယ်ဘဝမှာလိမ့်လာပြင်ဆင်ခြင်းရခဲ့ခြင်းမရခြင်းမရခဲ့ခြင်းဟာတိတ်အရေးပါတယ်ဆိုတာထင်ရှားတယ်เนาะ။နိုင်ငံရေးလောကတွေကလူငယ်တွေအခုဒီလားထုတ်မဲ့ရွေးကောက် ဒီလလုံးမဲ့ရွေးကောက်ပွဲမှာဒေါအောင်စန်းစုကြည်ဟာတကယ်ပါလုံးဟာကနဲဟင်ကနဲဖြစ်သွားလို့တဲ့အကွက်တကွက်ကိုလှလပပလေးရှေ့သွားတယ်။အဲ့ဒါကတော့အရွေးချယ်ခံမဲ့သူ့ပါတီကကိုယ်စားလှယ်တွေကိုပညာတတ်လူငယ်ကလေးတွေအများကြီးထဲ့ပြီးဖွဲ့သွားတာပဲကွ။ရုပ်ကလေးတွေကလည်းချှောလိုက်ကြတာမင်းသားမင်းသမီးတွေလားအောက်မရတယ်။သူတို့တမိုင်းကိုပြန်ကြည့်ရင်လဲစက်ကူဖြူတရွတ်လို့စင်ကြဲနေတယ်။ရည်ရွယ်ချက်၃ခုဆရာစဉ်းစားမိပါတယ်။တစ်ခုက တရားမျှတမှုမရှိမဲ့ပွဲခွင်တစ်ခုကိုဝင်တဲ့နေရာမှာကို့လူတွေကိုဘာနဲ့မှထောက်เสียရမရှိအောင်ရှင်းထားလိုက်တာပဲနောက်တစ်ခုကတော့အချင်းချင်းအပြန်အလှန်ပုတ်ကိုရေးတိုက်ခိုက်ဖို့ပြင်ဆင်နေတဲ့ဗစက်တီဘာပြောရမှန်းမသိတော့အောင်လှုပ်ပြလိုက်တာပဲနောက်ဆုံးတစ်ခုကလူငယ်တွေကိုနိုင်ငံရေးအတွေ့အကြုံဝန်းစားစုဆောင်ဖို့လက်တွဲခေါ်လာပြီးသူတို့နောက်ကစက်ခံမဲ့မျိုးဆက်ကိုနိုင်ငံအပေါ်လဲစေတနာရှိတဲ့ ပဲအချိန်မှမပါလို့ရမယ်ဆိုတော့အကွက်ကိုလည်းမြင်တဲ့လူတွေဖြစ်အောင်ချူတင်လေးကျင်တင်ကြားပေးထားခြင်းအဖြစ်နိုင်ငံရေးသမားမျိုးဆက်မပြတ်အောင်ပြင်ဆင်တာပဲဒါတိတ်လာတဲ့အကွက်နော်1990တုန်းကသူအဲ့ဒါလို့မလောက်ခဲ့ဘူးအခြေအနေတွေကတမျိုးဖြစ်နေခဲ့တာဟုတ်1988တန်းမှာတချို့နိုင်ငံရေးသမားကြီးတွေလူငယ်တွေကိုခေါ်ပြီးရှေ့ကချီးတက်သွားတာတွေရှိတယ်တော်တော်ကိုငယ်တဲ့လူငယ်ကလေးတွေပါ တခုခုလုပ်ပြီးဖြုတ်ခွဲမဲ့သူကလူငယ်ကလေးတွေဆိုရင်ပြင်းပြင်းထန်ထန်လုံမှာမဟုတ်ဘူးလို့တွက်ခဲကြရတယ်။လက်တွေဘာဖြစ်သွားသလဲတော့သမီတို့လည်းသိကြတဲ့အတိုင်းပဲ။လူငယ်ဆိုတာတိုင်းပြည်ရဲ့အညွန့်အဖူးလေးတွေပါသမီ။ဒေဘက်ကမှန်တယ်ပဲပြောပြောအဲ့ဒီအညွန့်အဖူးကလေးတွေထိခိုက်ပုံပဲ့တိုင်းဆရာတို့ညက်ရည်စားရပါဗါတယ်။မကြသေးခင်ကစားခဲ့ရတဲ့ညက်ရည်တော့အခုတက်သည့်မချောက်သေးပါဘူး။ဆရာလူငယ်ဘွားကနိုင်ငံရေး ဆရာက1985ခုနှစ်မှာဆရာဝင်ဖြစ်တာကွဲ့1988လူမှုအောင်ကြွမှုကြီးဖြစ်တော့ရှေ့တန်းမှာ1992ခုနှစ်မှာဝန်ထမ်းတွေအားလုံးကိုစစ်အစိုးရကသူတို့အပေါ်သစ္စာရှိမရှိနံမဲကြော်33ချက်ဆက်စစ်မှုတွေဖြည့်ခိုင်းတော့ဆရာကပွဲလွန်ကြောင်းတာအဲ့ဒီမှာစိတ်သက်ရှိတဲ့အတိုင်းသာဖြည့်လိုက်ရင်အဲ့ဒီတော့ကအေးအေးယူခံရတဲ့ဆရာတငယ်ချင်းတော်တော်များများနဲ့အတူလွင့်စဉ်ထွက်သွားမှာပဲအခုအသက်50ကျော်အရွယ်မှာအခုလက်ရှိလှုပ်နေတာတော့ အများကိုကုညီနိုင်ဖို့ဆိုတာလေမဖြစ်နိုင်တဲ့လောက်ပဲဝမ်းစာမပြည့်သေးခင်မှာစင်ပေါ်မတက်နိုင်သေးခင်မှာစင်အောက်ကနေဆဲထုတ်ခံရရုံရှောက်အော်နေလို့တော့အချိုးမရှိလောက်ဘူးလို့ဆရာသုံးဖြတ်ခဲ့တယ်33ချက်ကိုသူတို့အလိုချားဖြည့်ခဲ့တယ်အဲ့ဒီကိစ္စကိုကြောက်စိတ်ကလေးများမှတဆင့်ဝှထုရှိမှဆရာထက်ရည်တော့အဲ့ဒီလိုဖြည့်ခဲ့ရတာဆရာရှက်စိတ်မဝင်ဘူးလားလို့အင်တာဗျူးဆရာမလေးတယောက်မေးသေးတယ် ဆရာက၈ချင်း၈ယံ၃၃ချပ်ကိုမေးသူကရှက်ရမှာပါလို့ဖြေခဲ့တယ်တမီးလူကြီးဘဝမှာအခုလူကြီးဖြစ်လာပြီဆိုတော့လေဆရာနိုင်ငံရေးမလုပ်ပါဘူးနိုင်ငံရေးစိတ်ဝင်စားလို့တော့မဟုတ်ဘူးဆရာနိုင်ငံရေးလှောက်တာနဲ့ဆက်ရင်ဆရာဝန်ဘဝចောင်းဆရာဘဝစာရေးဆရာဘဝမှာဆက်နေတာအများအတွက်ပို့အကျိုးပြုနိုင်နိုင်မိလို့ယုံကြည်လို့ပဲမကြသေးခင်ကတမမရွေဝင်ကြီးဌာနကိုသူတို့အခေါ်မိုးချရွှေကိုဆိုရဲစစ်ဗူရီ စပြောင်းလာတဲ့ကိစ္စကိုဆရာဝန်တော်တော်များများကဖဲချိုးနဲ့လှရှာမှုဆိုပြီးစတင်တဲ့ကိစ္စပေါ်လာတယ်။နှစ်ပေါင်းများစွာအတွေ့အကြုံရှိခဲ့တဲ့ဆရာဝန်တွေအပေါ်ကလည်းလုပ်ငန်းသဘောဘာမှမသိပဲမနစ်တနည်းအာမှာတက်ကားထွက်လာတဲ့အရာရှိတွေကအုတ် छ ုံအမိတ်ပေးတာကိုကျမကြီးလောကလိုမျိုး high specialized area ပညာရယ်ဆိုင်ရာမှာသုံးဖြတ်ချက်တွေခက်ခဲတဲ့နေရာသုံးဖြတ်ချက်တွေခက်ခဲနေတဲ့နေရာမျိုးမှာမလုတ်သင့်ဘူးလို့ဆရာလဲခံယူပါဗာတယ်။ ဒါပေမဲ့ကို့အစ်စင်ကအဲ့ဒီကိစ္စဆုံးဖြတ်တဲ့လူကြီးတွေအစ်စင်နဲ့တိတ်ကြီးမွေးတော့တာမို့ဝင်ပြောလို့မကောင်းဘူးဆိုပြီးမပြောဘဲနေခဲ့ပါဗျ။သူများတွေရင်ပတ်မှာဖဲချိုးတဲ့ကလေးတွေတက်ကြတော့လဲဆရာမတက်ခဲ့ပါဘူး။ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒီကိစ္စကပြောင်းပြန်လာပြီးဆရာလက်အောက်ကတွဲဖက်ပါမောက်ကအစ်စင်အထီလာအဲ့ဒီကိစ္စမှာပါလာတဲ့အခါကျတော့ဆရာကဖဲချိုးတဲ့လှူရှာမှုကိုဆရာလဲထောက်ခံကြောင်းကြေညာခဲ့ပါဗျ။ ချင်္ညာမီလို့ဝီကီပီးဒီးယားထဲအထိခိုးနာမည်ပါသွားပြီးလန်ဒန်ကနေတယ်လီဖုန်းနဲ့အင်တာဗျူးတာတောင်ခံခဲ့ရပါတယ်တကယ်တော့ဆရာကလူကြီးတွေကိုစန့်ကျင်နေတာမဟုတ်ဘဲလူငယ်တွေကိုကာကွယ်တင်ခဲ့တာပါဆရာပါလိုက်တဲ့အတွက်နောက်ပိုင်းပာမောက်ခါတီပာမောက်ခါချုပ်တီတယောက်ပြီးတယောက်ပါလာတဲ့အတွက်အဲ့ဒီကိစ္စဟာနောက်ဆုံးဘသူမှခလုတ်မထီစူးမကြီးပဲငြင်းငြင်းချမ်းချမ်းနဲ့ပြီးသွားခဲ့ပါတယ် တကယ်လို့ဆရာနေရာမှာလူငယ်တယောက်သားဆိုရင်အဲ့ဒီကိစ္စအဲ့ဒီလောက်အစင်ချောမအောင်မဟုတ်ဘူးဆိုတာသိကြတယ်အဲ့ဒီလိုပဲဆရာက1996ခုနှစ်ကလေးက33ချက်နဲ့လွန့်ထပ်သွားပြီးသားသူတယောက်သားဆိုရင်လည်းအခုလို့ကိုယ့်လူတွေကိုကိုကောက်ွယ်နိုင်လိုက်မအောင်မဟုတ်ဘူးနိုင်ငယ်ရေးလုံမဲ့တမီးတွေအတွက်ကြားမှခွဲခြားဆက်ဆန်တာလူမျိုးကိုကိုယ်ရပါဒါခွဲခြားဆက်ဆန်တာကိုဆရာဟာအလွန်ရှုတ်ချတူတယောက်ရှုတ်ချတဲ့တူတယောက်ဆိုတာအရင်စောက်ပါမှာဆရာရေးပြီးပြီနော် ဒါပေမဲ့ကိုရင်သွေးတွေရဝဲမြေချခီးသွားတာမျိုးကြတော့မြမဖခင်ပြီးပြီးတားထက်သမီကိုပို့ပြီးပုံပြန်တတ်တဲ့စိတ်ကပြင်လို့မရပြန်ဘူးကွယ်လူငယ်တွေနိုင်ငံရေးလှုပ်ရင်လည်းသူတို့မိသားစုတွေကတားရတဲ့ထက်သမီတွေကိုပို့ပြီးစိတ်ပူကြမှာအမှန်ပါပဲအဲ့ဒါနဲ့ပဲသမီတို့နိုင်ငံရေးမလှုပ်သင့်ဘူးလို့ပြောရအောင်ကလည်းတဖက်မှာဆရာတို့နိုင်ငံတကယ်ပဲပြောင်းလဲလာပြီးဖွင့်လင်းလွတ်လပ်တိုးတက်လာခရင်နိုင်ငံရေးနယ်ပယ်ထဲမှာလူကြီးတွေကြီးရှိနေရင် နိုင်ငံရေးလှုပ်နိုင်တဲ့သူမျိုးဆက်ပြတ်သွား嘛လဲစိုးရင်ပြိုင်းရောတမိတို့တယောက်ချင်းကြုံတွေ့နေရတဲ့ရှေ့ကအခြေအနေတွေနဲ့ပဲချိန်လို့စဉ်းစားရမယ်ထင်ပါရဲ့ဆရာကတော့နိုင်ငံရေးလှုပ်ရာမှာမာမဟုတ်ပဲဘဝအောင်မြင်ရေးအတွက်ဘယ်ကိစ္စမဆိုအတုံးတဲ့ဆရာဟေါ်ပြောပွဲတွေမှာပါနေကြဂျွန်မတ်ဝဲရဲ့အဘဝအောင်မြင်ရေးင့်သုံးင့်စဉ်သုံးချက်နဲ့ပဲဤကုံချုပ်မှာခြင်းနဲ့တ No one your purpose in life နေ့ Growing your potential to maximum capability 3 show in seize the benefit ada တေဘဝမှာကိုယ့်ရဲ့ရည်မှန်းချက်ကဘာလဲကိုတိပါစေ2ရည်မှန်းချက်အတွက်လိုအပ်မဲ့အ yield ချင်းအလုံးစုနိုင်ကြအကုန်စုဆောင်ပါ3အဲ့ဒီအ yield ချင်းတွေနဲ့အများကျိုးဆောင်ပါတဲ့တမိတို့အသာသာအောင်မြင်ကြပါစေွယ်အလွတ်ချက်အမှတ်ပြိုင်စနစ်ဒီတစ်ခါအယူလွယ်အိတ်ကိုနိုင်လိုက်တော့လောကနေတီကြမ်းထွက်လာသည် လောကနိတိဆိုဒီမှာလောကနိတိဆိုဒီမှာပင်ရခေကသတ္တရင်းက బల အမြရှိပညာရှိကြီးရေးဖွဲခဲ့တော့စံဖြစ်သည်ပါဠိဘာသာစကားဖြစ်၍အနက်ကလူပောင်လောကဤရှေ့ဆောင်သောရှေ့ဆောင်လန်းပြာဟုဆိုနိုင်သည်ဗုဒ္ဓဘာသာနှင့်နှိမ့်နွယ်မှုရှိနေတော်လဲဘာသာရေးကျမ်းမဟုတ်ဖုံတော်ကြီးတဲ့ပညာရေးကိုအ धिक မှီခဲ့ရမှီခဲ့ကြရဆင်ကမြမယောက်ျားလေးမိကလေးအားလုံးလောကနိတိကိုသင်ခဲ့ကြဖို့သည် အစိုးရအကြောင်းများတတ်တတ်ဖြင့်သာပညာရေးကိုအ धिक မောင်းနှင်ခဲ့ကြသောခေတ်တွင်လည်းမြန်မာကလေးတို့လောကနိတိနှင့်မဆိုင်ကြ။တချို့အချက်အလက်တွေမှာခနဲ့မလျော်ညီတော့တာတွေကိုဖုတ်ဖယ်ခဲ့ကြတော့လေအဖို့တန်တာတွေအများကြီးကိုဆက်၍ထိန်းသိမ်းခဲ့ကြသည် ဥပမာထကြလို့ကြသနာတိခံဝေဖန်ထောက်ရှုအီချကိုကြီးသူကျွမ်းဝတ်တာဆိုတော့ຫນာယကဂုံ၆ပါးကိုကျွန်တော်တို့ငယ်ငယ်ကရေးခဲ့ရတော့ဗလာစာအုပ်အားလုံးဤကြောပတ်မှာဖော်ပြထားသည်အဲ့ဒါလဲလောကနိတိကပါပဲဆိုလိုချင်တာကဆိုရှယ်လစ်ခစ်မျိုးလူငယ်တွေကိုစိတ်ကြိုက်ပုံသွင်းဖို့ကလွယ်ရစိတ်ဝင်စားတတ်သောခစ်မျိုးတွင်ပညာသင်သည်ဆိုတာဆာမွေးပွဲအောင်ယူအမှတ်ကောင်းယူစဉ်ကျတော့တရားထက်တံမှုနဲ့အတိလိမ့်မှာပြေဝဖို့လေလူတဲ့ လို့ဒီဆိုတဲ့အချက်ကိုဆရာတို့ညှက်ချေမပြတ်ခဲ့ပါအနောက်နိုင်ငံများက၎င်းနိုင်ငံတိအနောက်နိုင်ငံတွေမှာတော့လူငယ်တွေမှာ right core ပြိုင်ပြိုင်ခွင့်နေများလွန်သည်စုံမရအခက်ခဲသည်လို့ကျွန်တော်တို့ထင်နေကြတယ်သို့တော့တို့လဲတို့တို့နေတို့ဟာ ਨੇ ၎င်းနိုင်ငံတိကိုသင်နေတာသင်နေတာပါပဲ ကလေးတွေလူပြို့ဖို့အပြို့ဖို့ဝင်စားပြူလာတဲ့အခါယောက်ျားလေးကမိန်းကလေးကိုစိတ်ဝင်စားတာမိန်းကလေးကယောက်ျားလေးကိုစိတ်ဝင်စားတာအများစုဖြစ်တော့လေယောက်ျားလေးချင်းစိတ်ဝင်စားသူမိန်းကလေးချင်းစိတ်ဝင်စားသူတို့ကိုနားလဲပေးဖို့လိုကြမကဲ့ရဲ့တဲ့ကြမနှိမ်တဲ့ကြောင်းမှာတင်ပေးတဲ့တိသူတို့လူမှုဆက်ဆံရေးဘာမှမတင်သူတွေလို့သူတို့ကိုလူမှုဆက်ဆံရေးဘာမှမတင်သူတွေဟုတော့မထင်သင့်ပေ UK နိုင်ငံတွင်လုပ်နေစဉ်အချိန်ကစေချောင်းသူတို့အူ ကျွန်တော်အခန်းတော့ဝင်လာ၍စာမေးပူရာစကတ်ကတူတူနဲ့သပွဲပေါ်ခြေောက်တင်ထားတဲ့ဖြစ်ကျွန်တော်ခမညာမျက်နာလွှဲရမလို့မလွှဲရမလို့နေရခက်ဘူးသည်တော့တစ်ဖက်ကစဉ်းစားကြည့်တော့လေသူတို့ယင်ကျေးမှုမှာခြေောက်တင်တာကမရိုင်းအခန်းထဲတွင်အုတ်ထု쌓တာကရိုင်းလေသည်ဘွယ်လျင်နာအုတ်ထု쌓ရသူတွေမဟုတ်တေကြတာကတော့ဈေးချောင်းသားဈေးချောင်းသူတွေစာသွားတင်လဲစိတ်ဝင်စားကြသည့်အမှုရာဘသူမှလုံမပြအာသက်သေးရွှဲနေကြတာကြီးသာ တစ်ခါကအမေရိကန်ပြည်ထောင်စုမှာကန်စာယောဂါဖြေ၍ခရုန်းကြီးထရရတော့အလေတန်းကြောင်းသားကလေးတို့စိတ်အားငယ်၍ကြောင်းမတက်တော့အခါတန်ထန်းလုံးကလေးတွေလိုက်ခရုန်းရိုက်ကြဘူးသည်အဲ့ဒီကလေးတွေဤဆင်းရဲသောတရားကိုမျက်မှောက်တရားထုံးကားပါသည်ဟုအော်နေတော့ကျွန်တော်တို့လိုက်မီနိုင်ဖို့မလွယ်သည်အလွတ်ကျက်အမှတ်ပြိုင်ပညာရေးဒီနေ့ခေတ်ကလေးတွေရဲ့ပညာရေးကတော့အလွတ်ကျက်အမှတ်ပြိုင်ပညာရေးတတ်တတ်ပါပဲဟုကျွန်တော်ပြောရင်စိတ်ဆိုးသူတွေကအများကြီးရှိမည် သူလည်းတည်တည်ခြားခြားမသိပဲနဲ့ရမ်းတမ်းအပြစ်တင်နေ đi ဟုတ်ပြောသူတွေလည်းရှိသည်ချင်းချက်တွေအများကြီးဒါကျွန်တော်သိပါသည်မကြသေးမီက Facebook တွင်နာမည်ကျော်ကြားခဲ့သောချောင်းဦးမျိုးနှင့်စုလေကုံကြီးရွာအမတ်50ကိုအခြေခံပညာအလယ်တန်းလက်ထောက်ကျောင်းအုပ်ဦးတန်းလိုင်နှင့်သူတပည့်ကလေးတွေကျောင်းသားမိဘတွေဖတ်ငုံနေတော့ပုံကိုကြည့်ရင်မျက်ရည်ဝဲရသူတွေတည်းတွင်ကျွန်တော်ပါပါသည် မထင်မရ <hel> in ှားကြေးရော်လေးဒီမှာကျူရှင်မပြပါမေပြကလေးတွေပညာမျက်စိနားပွင့်မှုအတွက်ကိုဘွားကိုမြုပ်နှံထားကြသည့်ဥ딴လိုင်လိုចောင်းសះမျိုးတွေអញ្ញាជីရှိနေတာအမှန်ပါចំណော်ပြောသည့်အလွတ်ကျက်အမှတ်ပြန်ပညာရေးစနစ်ဆိုတာမြုပ်ကြီးတွေပေါ်ကနာမည်ကြီးចောင်းတွေမှာရှိနေတာပါခမည်းကဘလို့လို့သိတယ်လဲဟုတ်မင်းညာအဲ့ဒီကလေးတွေနေမကောင်းဖြစ်တိုင်းအဲ့ဒီကလေးတွေသူတို့မိဘတွေနဲ့စကားပြောဖြစ်နေတာကကလေးဆရာဝန်တွေပါဆိုတာတရားစေချင်ပါသည် တယ်တော့တုတ်ခွေဖြစ်နေသည့်ကလေးကိုဆာမွေးပွဲနာနီးနေပြီဖြစ်၍ကြောင်းပြက်လို့မဖြစ်ဘူးလို့ပြောသည့်မိဘရေเจ้าဖြစ်၍တခြားကလေးတွေကူးမဆိုတော့ကြောင်းမတော့ဖို့မှာတာကိုဆောင်ဝံထောက်ခံချက်တောင်းသည့်ဆရာမကလေးကအစင့်တဲ့နေရကတစ်ဆယ်ဖြစ်သွား၍ညံကောင်းသည့်အာစီတိုက်ချင်သည့်မိဘမနက်ခွနနိုင်ရညရှစ်နာရီအထိချူရှင်ပြီးကြောင်းပြီးချူရှင်ဖြစ်နေ၍ခေါင်းကိုက်သည့်ဘိုက်နာဒီဟုတစ်ချိန်လုံးပြောနေသည့်ကလေးဒါရိနဲ့နေတိုင်းဆက်ဆံနေရတာကျွန်တော်တို့ပါ ဆယ်မ်းကျောင်းသာအမှတ်မကောင်းရင်နှစ်တက်ရာလိုက်မရမှာဆို၍မိဘတွေဆရာတွေဖိအားပေးတတ်တာကျွန်တော်တို့ခေတ်ကလေး ਆ ပါသို့တော့ယခုကျွန်တော်တွေ့နေသည့်ကလေးတွေကမူကြိုကလေးကကျူရှင်ပို့နေရသည့်ကလေးတွေပါမတော်ဘူးလားဆိုတော့တော်ကြတာပဲအဆင့်တစ်ကနေ100ရ၊နှစ်ကနေ100ရနောက်ဆုံးအဆင့်30ဖြစ်သွားရင်ဆစ်စ်ပေးပါဟုခေါ်လာသည့်ကလေးကိုအမှတ်တွေမေ့ကြည့်လဲဘာသာစုံကုံနှူးထွက်နေတာပါပဲ အဲ့ဒီကလေးတွေတကယ်စဉ်စားဆင်ခြင်တော့တရားပြေဝကြရလားဆိုတာတော့တန်တရားဖြစ်เสียရ။လောကီနီတိလူဟာမျိုးကိုဘယ်အချိန်မှလည်လာနိုင်မှာမို့လို့လေ။ပုဂ္ဂလိကကြောင်းနေခွင့်ပြုလိုက်တော့ဗတ်စုံပညာရေးဆိုတာများဖြစ်လာမလားဟုကျွန်တော်နဲ့မျှော်လင့်ခဲ့မှုသည်မှန်းချက်နဲ့နှံ့ထွေမကြိုက်ပါ။သူငယ်တန်းစာအပ်ပြီးတလအကြာမှာကလေးကသူများလောက်စာမလိုက်နိုင်၍ကျူရှင်ထားပါဟုမိဘကိုခေါ်ပြောတဲ့တဲ့။မိဘကလည်းကျွန်တော်အမာခံပရိသတ်ဆိုတော့ အခုမှစုံစမ်းထားတာစာမလိုက်နိုင်လို့ဆိုတော့ဒါဆီယ ाम မလို့သင်ပေးရမှာမဟုတ်ဘူ ए, းလားဟုတ်ဘူးချရောနောက်နှစ်နှစ်လောက်ကြာတော့အဲ့ဒီကလေးကတကယ်ထူးထုံတဲ့ကလေးဖြစ်လာတာပါပဲသူရှင်ကလည်းအဲ့ဒီဆီယ ाम တွေပဲပြလို့ပြပို့စိုးတာကအော့ဆတ်တန်တဲ့ကလေးကို hyper hyper hyperactive child H Y P E R A C T I V E C H I N D ဟုတ်ဆိုတာတောင်းထွက်ခိုင်းတာပါပဲ ကျွန်တော်ကကလေးမှအဲ့ဒီရောဂါမရှိကြအောင်အလိုလိုက်ခံထားရရဲ့နည်းနည်းကဲတာဖြစ်ကြအောင်အများနဲ့နေရတာကြတယ်အစည်းကန်းကိုနားလည်သွားပြီဖြစ်ကြအောင်ရှင်းပြတော့လေလက်မှတ်မှာတို့ကြောင့်ကလိမ်မာရိပ်ပညာကျိုးစားသည့်ကလေးပဲလက်ခံတဲ့အဲ့ဒလိုမှတော့တို့တို့တို့ဘာရှိသေးတုန်းစာစိတ်ဝင်စားဘူးဆိုကြစိတ်ခုခိုင်းတာလဲရှိရဲ့အဲ့ဒီအရွယ်တုန်းကကျွန်တော်လဲစာစိတ်ဝင်စားပါအဲ့ဒီကလေး ਈ ဆီယာမလိုစိတ်မျိုးကျွန်တော်ဆီယာမရိမာတာရှိခဲ့တယ်ကျွန်တော်လဲကျွန်တော်ဖြစ်လာစရာအကြောင်းမရှိ အဲ့ဒီဆရာမတွေနဲ့အဲ့ဒီမိဘတွေကိုအပြစ်တင်ရတာလဲခက်ခက်ခဲ။သူတို့ပြံ့မြချင်းကျွန်တော်ကျွန်တော်တစ်ဆင့်လောက်ငယ်သည်ကျွန်တော်အထင်တော့အဲ့ဒီအလွတ်ကျက်အမှတ်ပြိုင်ပညာရေးစနစ်ကြီးကိုသူတို့လည်းတောင်းသားဘဝနဲ့ကြော်ဖြတ်ခဲ့ကြကြော်ဖြတ်ခဲ့ကြရဟန်တူသည်ရလက်ဆိုးများအကြောင်းကျိုးကြတောင်မှခက်တံကစေတနာဆရာဝန်နာဂဦးသိန်းလိုင်အကြောင်းကိုအခြေခံ၍ကျွန်တော်ရေးခဲ့တာဖြစ်သည် အဲ့လိုပုံကူမျိုးတွေနောက်မပေါ်တော့မှာကျွန်တော်စိုးရိမ်နေချိန်မှာဆရာဦးသားနိုင်ဤဓပ်ပုံတွေတွေ့ရတော့ကျွန်တော်စက်သိမ့်ထမျက်ရည်ဝဲအောင်ပီတိဖြစ်ရသည်နာမည်ချင်းဆင်နေတာတော့အော့အော်မိပါရဲ့တကယ်တော့အဲ့ဒီအချိန်မှာကျွန်တော်ဆရာစိတ်နှလုံးကြည်ခွဲနေချိန်လေဖြစ်သည်ဒီလိုပါပဲကြွားသည်မထင်ဘူးဆိုရင်တော့ပြောပါရစေကျွန်တော်ကစိတ်သက်သာမှုမှာဆရာပေါ့ဆဖြစ်စဉ်လွန်ခဲ့သည့်နေ့20ခ gere ကစတင်ကောင်းတာနာမည်ကြီးခဲ့တော့ဆရာတယောက်ဖြစ်ပါသည် ကျွန်တော်စာတင်ခံကျွန်တော်စာတင်ခံတိုင်းယုံပြေယုံရှာမှာ106ခုနဲ့မှာမကွေးကိုရောက်ပြီးတော့မိသားစုနေထိုင်ရေးအစင်မပြေဖြစ်ခဲ့တာ၅နှစ်ကျော်ကြာခဲ့တော့ကာလမှာပဲနည်းစာတင်နေရမှာတော့အင်တိုင်းအတိုင်းတင့်တဲ့ဆမြဲပါဒီနေ့ပင်အဲ့ဒီတုန်းကကျွန်တော်နဲ့စာတင်ခဲ့တော့ဆောင်ဝင်ကလေးတို့အူစီကစာမေးလာ၍သူကကျွန်တော်စာတင်တုန်းကကျွန်တော်ပြောသည့်အတိုင်းမဟုတ်နိုင်လဲလဲသေးလိုက်ဟုလေတံပြတ်နဲ့ပြောတာကိုအခုအထိကြားရအောင်သေးပါဟုဆိုသည် နဝမထူလာတော့ကြည်ညိုကြသည်မှာကြည်နူးစရာပါ၂၀၁၃ခုနှစ်ကစပြီးစစ်တပ်ကတို့တရန်ကုန်ကိုကျွန်တော်ပြောင်းရောက်လာသည်အကြီးဆုံးအကြောင်းဝအရင်ဆုံးဆရာတွေရှိသည့်အရက်ပါကျွန်တော်လဲမြန်မာနိုင်ငံဆရာဝန်အသင်းကလေးကျန်းမာပညာအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်နေပါပြီကိုကိုကိုတော့စာသင်တာလက်မကျသေးဟုယုံကြည်နေဆဲဆရာတင်လိုက်မှရှင်းသွားတယ်ဟုလာလာမြောက်ပြောသည့်တပည့်တွေကလည်းရှိနေစေကိုသို့တော့တကယ်တမ်းကြတော့စာမသင်အားတော့တာပါ သောသောတကယ်တမ်းကြတော့စာမတင်အားတော့ပါအုတ်ချုပ်ရေးကိစ္စအစည်းအဝေးများနေပြည်တော်ခရီးပြပခရီးနိုင်ငံခြားဧည့်သည်ရောက်တက်ละနှကြိမ်တော့အနိုင်နိုင်တခါတော့အစည်းအဝေးတစ်ခုကိုတက်တင်ရသားနဲ့မတက်ပဲဇွတ်ပြတ်၍ကျွန်တော်စာသွောသည်နီးကျွန်တော်စာတင်လာနေလျင်ကိလေတွေစိတ်ကောင်းကြမည်ထင်၍စိတ်မစိတ်မကောင်းကြမည်ထင်၍ပါလက်ထောက်ကတိက္ခရီကိုလည်းကျွန်တော်အစည်းအဝေးမတက်စာတင်ဖြစ်သည်ဟုကြိုပြောခိုင်းထားသည် ကျွန်တော်မတင်မှုထင်၍ကြောင်းပြေကြမှာဆို၏ပါတကယ်တော့စတင်ကံတဝက်ပဲလူရှိသည်တဝက်ကဘာအကြောင်းပြချက်မှာမရှိဘဲပြောင်းနေသည်အဲ့ဒီကြောင်းပြေတဲ့အုတ်စုကိုကျွန်တော်နောက်တနေ့ခေါ်တွေ့တယ်ဘာလို့မတက်ကြတာလဲဆရာတွေတင်ကြားတဲ့ပုံစံဘာလို့နေတယ်လဲဘာတွေပြုပြင်သေးခြင်းတယ်လဲမိန်းကုံးနေဆက်တိုင်းမေးသည်သူတို့မဖြေနိုင်ပါကလေးကျမ်းမှာဘာသာရယက်မှာကျောင်းကဆရာချက်ချင်းပြနေတာမရှိပါမရှိအောင်လဲကျွန်တော်ကြွကြွဆာဆာတားမြစ်ထားပါသည် เจ้ามาเวเต็นรู้ยาติปัญญาเจ้ามาตัดတ ja ော့ဖဲသွားတင်ပါတယ်တော့ကျွန်တော်စိတ်ဆိုးနေတာသူတို့ရိပ်မိပါ दी ကျွန်တော်ကိုစိတ်ပြေအောင်တစ်ခုခုပြန်ပြောခြင်းဤဆန္ဒလဲသူတို့မျက်လာဘုံမှာမြင်နေရပါ दी သို့တော့သူတို့မှာစကားလုံးမရှိပါสาတိတ်တော်ခဲ့ဒီကလေးတွေပဲစေเจ้าယောက်တာပါသို့တော့အဲ့ဒီကလေးတွေအာလုံးအလွတ်ကျအမှတ်ပြိုင်สนีဤလက်ထွက်တယ်ကြီးပါပဲအဲ့တလောအခြေအနေမျိုးအတွက်သူတို့မပြင်းစင်ဖြစ်ခဲ့ပါလောကဏီတိလိုဟာမျိုးလိလာဖြစ်ခဲ့ဟန်မတူပါ ဒါနဲ့ပဲသူတို့အတန်းကိုကျွန်တော်စာမသင်ဘူးဟုပြောလိုက်ပါသည်သို့တော့မနေနိုင်ပါစိုးဒီကျောင်းသားတစ်ဝက်ရှိနေပညာလူလားတွေကျောင်းသားလည်းတစ်ဝက်ရှိမှာပါပဲအဲ့ဒီကလေးတွေမျက်နာကိုမြင်ရုံပြီးကျွန်တော်အိတ်မပြောပါဒါနဲ့ပဲနောက်တစ်ပတ်ကျတော့ပြန်သင်ပြီဟုပြောခိုင်းလိုက်ပါသည်ကလေးတွေကဟေးကနဲအော်ကြပြီးပြောတော့စိတ်ကောင်းစိတ်မကောင်းဖြစ်ရပါသေးသည်တကယ်သွားတင်နေနေကြတော့လုနာဆန်းပေါ်အလဲကျတဲ့ကျောင်းသားရှေ့ထွက်လာပါသည်အင်ကြီးယင်ဘက်ကိုရင်ညွတ်အောက်ထိခွဲထားပါသည် ကျွန်တော်မတင်ဖြစ်တော့ပါ။အဲ့ဒီအပတ်တည်းမှာပဲចောင်းខော်ကျိန်မပြေသည့်ចောင်းသားတွေကိုစာမှုပွဲဖြေခွင့်မပြုရဆုံးဖြတ်သည့်ဒီပါပုတ်ကျွန်တော်တက်ပါသည်။အဲ့ဒီအစီဝေးမှာဆရာတယောက်စီကအလွန်ឆောက်ချားဆရာကောင်းတော့គេဆသကုကြားရပါသည်။အတန်းအဆမှာចောင်းខော်ကျိန်ရတဲ့တင်းနေရင်ထွက်သွားသူတွေရှိတဲ့တဲ့တချို့ကမထွက်တော့လဲရှိကပြောတာနားမထောင်မယ်။ subseteq နေအောင်စကားပြောတဲ့ဘုရားဘုရားဘုရားတရွေ့ဌာနပြန်ခိုင်းရသည်။ဌာနမှာចောင်းသူတဦးနဲ့ တန်၂၀ကျော်လူငယ်တဦးစောင့်နေသည်ចောင်းခေါ်ချိန်မပြည့်၍မိဘတွေ့ဖို့ခေါ်ထား၍လာတာတဲ့ကျွန်တော်ဦးကြောင့်ဖြတ်သွားနေမှုမင်းကဘယ်သူတော့ဟုတ်မေးရသည်အကိုပါတဲ့ဗမာကဌာနမှူးကကိုသားသမီးကိစ္စသတိပေးဖို့ခေါ်တာကိုရက်ွက်ကောင်းစီမှာအဲစင်းတိုင်တယ်လို့ตาအကြီးလွတ်လိုက်တော့မိပါလဲလောကနေတိလ ీల ာဖြစ်ခဲ့ပြီဟုတ်ကျွန်တော်မထင်ပါနောက်ခွန်းနှစ်ကြာလဲကျွန်တော်နားပါမည်အခြေအနေအယတိထက်စောခြင်းလဲစောပါမည် ကျွန်တော်တတ်သူရဲသူ ਨੇ ပဲအတိအသီးမှာဥဆောင်ဥရပြုနေကြသည်အတိပညာရှင်အတတ်ပညာရှင်တွေအားလုံးလဲနားကြပါမိကျွန်တော်တို့နားသည့်အခါတွင်တော့ကျွန်တော်တို့လက်ထဲကပကုံးပြောင်းတော်ဝင်လွှဲယူမဲ့လူငယ်လူရွယ်တွေကိုဗတ်စုံပညာထူးချွန်ပြီးလောကဆောင်တရားနဲ့အကျွမ်းတဝင်ရှိသူတွေဖြစ်စေချင်မိသည်ကိုလွန်တီဟုများဆိုကြပါသေးလားတမီးတို့အေးကျွန်တော်ရေးခဲ့သမျှ စာပေကြီးသားများဆာအိုတိုက်ကသမီးတို့အေးကြီးကောင်းစဉ်ဖြင့်ခစ်လူငယ်မင်းကလေးတို့တိမက်ဖွဲ့ရကလေးတွေကိုရေးပေးပါဟုပြောတော့ကျွန်တော်ဝန်တာဝဲနဲ့ဖြစ်ရသည်ဝန်တာတာကတော့ခစ်ရစီချောင်းလှိုင်းတဘူပြင်းပြင်းနဲ့ကြောင်းချိန်မှာထိတ်ဆုံးကအံ့!=ရှိနေတာကမြမမင်းကလေးမိမ့်မပြိုကလေးတွေဖြစ်နေတာကိုကျွန်တော်စိတ်ပူသလိုစိတ်ပူသူတွေရှိနေကြတည်လိုက်ရ၍ပါဝန်နေတာကတော့အဲ့ဒီကိစ္စကိုဒီလောက်ကျွန်တော်ချိန်ဖန်များစွာရေးခဲ့တာကို တည်သူလဲရှိပေမဲ့မတည်သူကများနေသေးတာကိုတတိထားလိုက်မိပြီပါတကယ်တော့ကျွန်တော်ရေးခဲ့တာက၀တ္ထုလေးတဲမှာပါဇလန်းဖွဲ့၍တမျိုးသူဟာသူရှိနေပြီသားကိုဒီအတိုင်းဇလန်းချစ်စုကူးယူ၍တမျိုးရေးခဲ့တာပါသမီးပြူတယောက်ဤဖခင်အပြူအယွေကြောင်းသူတွေအများကြီးဤဆရာအဖြစ်ကျွန်တော်ပြောချင်သောစကားတွေကို၀တ္ထုတိုတရာကြော်ထဲကတော်တော်များများမှထည့်ပြောခဲ့ပြီးဖြစ်လျာဒီဆောင်ပါတစ်ပုတ်နဲ့အနည်းချက်ရတော့မဖြစ်နိုင်ဟုထင်ပါသည်။ ထို့ကြောင့်လေရေးခဲ့ဘူးသည်များလည်းပြန်အပြောပြခြင်းဆုံးဝဋ္ထုတို့ကိုအနစ်ချုပ်ဖြင့်ရေးပြပါမည်ပြောခြင်းဤစကားကိုစုံဖို့စကားတို့စုံဖို့ကိုအဓိကထားရ၍တစ်ချက်ချင်းရှင်းပြတာအားနေရင်တော့ခွင့်လုဖို့တောင်းပါရင်ငူရင်းဝဋ္ထုကိုညွှန်းပါရစေမျက်နှိုးတတ်တယ်တဏ္ဏီပထမအိမ်မက်အမည်ရှိပထမဦးဆုံးသောဝဋ္ထုတို့ဘောင်းချုပ်ထဲမှာပါခဲ့သည့်မျက်နှိုးတတ်တဲ့ဝဋ္ထုကလေးမှာ family တွင်ပါကလေးကမိမ့်မပြိုကလေးတွေစီကကျေးဇူးတင်ကြောင်းစာတွေရခဲ့သည်၀ဋ္ထုတူကလေးဖြစ်သည် martimedia group ကလည်းမင်းဦး노벨ကြော်တို့နဲ့ဆက်လမ်းတို့ရရ၏ amtv 4နဲ့မြဝတီမှာပြခဲ့သည်အဲ့ဒီတဲကအရွယ်တင်ရုတ်ချောသလောက်တီជីတော့ရှေ့နေကြီးဥဝေဦးကသူတပည့်မလေးမြတ်ကိုပြောသည်အနေနဲ့ကျွန်တော်ရေးခဲ့သောစကားတွေကိုဒီအတိုင်းပြန်ရေးခွင့်ပြုပါယောက်ျားအများစုကိုမယုံပါနဲ့ အသက်ကြီးလဲမယုံပါနဲ့အိမ်ထောင်ရှိလဲမယုံပါနဲ့ပညာတတ်လဲမယုံပါနဲ့အထုသဖြင့်အသက်ကြီးပညာတတ်အိမ်ထောင်ရှိပြီးအိမ်ထောင်ဖက်နဲ့တဏှာစီနေနေတဲ့ယောက်ျားကိုမယုံပါနဲ့လူပျိုကလေးတယောက်အတွက်မိန်းမပျိုလေးတယောက်ကကိုယ့်ကိုလေးစားတွေတာလာအောင်စီယုံသိမ့်သွင်းဖို့ပညာဆိုတာသူမတတ်ရသေးတဲ့ចောင်းတဲ့ចောင်းလိုပါပဲမိန်းမတစ်ယောက်နဲ့ဆယ်နှစ်ဆယ်မိုးပေါင်းသိမ်းပြီးတာယောက်ျားတစ်ယောက်အတွက်တော့ သာဟာတိတ်ခတ်ခဲလာတဲ့ကိစ္စဟုတ်ချင်မှဟုတ်မယ်။ဒါပေမဲ့ယောသားမှုကတော့သူကဟိုလူပြူလေးကိုမိမဲမထင်ဘူး။တဖက်ကမိန်းကလေးကလည်းအိမ်ထောင်တယ်ပဲလေဆိုပြီး short တွက်ပြီးရင်းရင်းနီနီဆက်ဆံလိုက်ရင်သူ့အွတ်ပူလွယ်သွားတတ်တယ်။အဲ့ဒီအခြေအការတွေကိုကျေးဇူးတင်ကြောင်းရေးခဲ့ကြတာပါ။ညီမလေးရဲ့မိအိကျွန်တော်ဒုတိယမြောက်၀တ္ထုတိုပေါင်းချုပ်တမားလေပြန်တွေကညီမလေးဣမိအိတဲမှာတော့မောင်နှမနှစ်ယောက်မိဘကွယ်လွန်တော့အခါ အမျိုးနှဖက်ကခွဲဆောင်လျှောက်ခံရသဖြင့်မတူတော့ပေါ့ဝင်ခြင်းမှာကြီးပြင်းလာရပုံကိုရေးခဲ့သည်အကိုကစပါးဘဟုသုတရှိတာကိုအားပေတော့ចောင်းစီယာဦးလေးနဲ့ကြီးပြင်းရ၍ညီမကစပါတ်တာကိုစိတ်လေသည်ဟုဆိုကာတားမြစ်တော့ជីတော်ကြီးနဲ့ကြီးပြင်းရရှာသည်စပါတ်တာကိုစိတ်လေသည်ဟုဆိုကာထားတော့ជីတော်ကြီးကဗီဒီယိုတော့မှန်မှန်ပေးကြည့်သည်တိုင်းကားတရေကားလူသက်ကားအဲ့ဓာတွေများတယ်မြမကားကတော့အငိုကားတွေကြိုက်ကြတာ သောသောအကူအကူရှင်းပြခဲ့တော့ညီမလေးဘွဲရပြီးချိန်တွင်သူ့ကိုအယုအမှုဆွဲလန်းနေတော့ပညာရေးဆုံးကမတိုင်ခဲ့တဲ့တထေသကလေးတယောက်ကလာတောင်းတော့ជីတော်ကြီးကသဘောတူသည်အကူကဘဝင်မကျအယုအမှုဖြစ်တာကချစ်တက်လွန်းလို့ပဲဆိုပြီးအယားအမှတ်မပေးရဘူးညီမလေးရဲ့ဒါဆင်ကျင်ုံတရားနည်းတဲ့သဘောလဲပါတယ်ဟုဆိုခဲ့သည်နောက်ဆုံးတော့သူ့လိုစာမဖတ်တဲ့ပြည့်သူမြင်တယ်လို့ရှေ့ကိုကြိုးမမြင်တဲ့တော့ညီမလေးဘဝမှာဆုံးရှုံးမှုများစွာကြုံခဲ့ရသည် စိတ်လေမှာစိုးလို့ဆိုပြီးစာမဖတ်ပဲနေရင်ညီမလေးကတဲတောင်ထဲမှာမိအိန်ကလေးနဲ့ထိုင်နေတာနဲ့တူတော့မှာပေါ့အမန်ကအဲ့ဒီမိအိန်ကို깟ပြီးအမောင်နှဲကိုဝင်းလဲအောင်လှုပ်ပြီးစူဆန်းရမှာဆိုသည့်အကိုစကားမအောင်ခဲ့ရှာပါ။ဏပန်းွယ်ကျွန်တော်တတိယမြောက်ဝိထုတူပေါင်းထုတ်တင်္ကာရတင်္ကာရအလဲတွေကဏပန်းွယ်လည်း ပါဖတ်မကゼမှာစပါကလေးကတောင်းသူကလေးတွေကိုလိန်မအောင်တင် जा ပေးနေရတဲ့တက္ကသူဆီယာမတူဥထံကချီကျူးစာရခဲ့ဘူးသည်အဲ့ဒီထဲကအဓိကဇက်ဆာမိန်းကလေးဘရန်နီမျိုးကတက္ကသူတောင်းသူဘွားကလေးကတောင်းဖယ်ရီဘော်မှာသူချစ်သူယောက်ျားကလေးရေပောင်းဘော်တွင်ထိုင်သည်အမြင့်မတော်၏တားသောဆီယာမကိုမချေမငံပြန်ပြောသည်နောက်ပိုင်းတော့အဲ့ဒီချစ်သူကတခြားမိန်းကလေးနှင့်လက်ထပ်သွားသည်ဘရန်နီမျိုးကလုပ်ငန်းတွင်ရောက်လာသည်ရုတ်ချော်၏တွက်လက်သော brandy မျိုးကိုတထဲလူပြည့်ကြီးကစိတ်ဝင်စားသည်သို့တော့ယောက်ျားကလေးခြေထဲမှာကိုင်နေတွေကိုထိန်းသိမ်းသလားမထိန်းခုအမတ်ရှော့ပေးနေမိသည်ရှယ်ယာဝင်အပြိုကြီးငဲတငယ်ချင်းကခြေထဲကကိုစားဝင်စုံမပေးရသည်အာတာဝတီနတ်ပန်းကဘာလို့ဘာလို့တမိုးကြီးဒါလေဘလူးဂလုံးဂုံမှန်ယက်ခဝဉံခလို့ဆိုတာလေအဆောက်အအချထူပြောလို့ရရံခက်ခဲလို့တမိုးကြီးဒါပေါမိဘမောင်ပွား အကိုရီများကဆိုတဲ့တချင်းတော်ရှိတယ်လေ။တိတ်ပံဒီတိတ်ပံခက်ကြီးမှာတော့မိဘမောင်ဖားအကိုရီများကလည်းကိုဘွားနဲ့ကိုရုံးကန်နေကြရလို့ရှေးကလိုနှမကလေးတွေကိုဘလူးကလုံးဂုံမှန်ယက်ခါလိုမဆောင်ကြအားကြတော့ဘူး။ကိုအချက်နဲ့တိတ်ခါကိုကိုပိုင်အင်ရီကိုပိုင်တိတ်ခါကိုပိုင်ဟီရီအော်တပ်ပါတရားနဲ့ဘလူးကလုံးဂုံမှန်ယက်ခါလိုစောင့်ကြနိုင်မှအများအထင်သေးစရာမဖြစ်ပဲအာတာဝတီနတ်ပန်းလို အများတံမိုးထားတဲ့ဘန်ကလေတပွင့်ဖြစ်မှာ brandie brandie မျိုးကသူစကားနားမထောင်မာ7သိန်းလဲပျက်ပါ။အနန်းခက်စစ်အဲ့ဒီစာအုပ်ထဲမှာပဲအနန်းခက်စစ်ဆိုတဲ့ဝတ္ထုတစ်ပုဒ်ကျွန်တော်ထည့်ပေးထားသည်။2008ခုနှစ်ကယတ္တိမဂ္ဂဇင်းတွင်ရေးခဲ့တာပါ။လက်မထက်ရသေးသောချစ်သူယောက်ျားကလေးအပေါ်မှာမိမိတံမိုးထားစောင့်စီရသည့်ညီသည့်အရာကိုမိများလောက်အတိမ်အနက်အထိချုပ်တင်ကြီးပြူနိုင်ကြီးပြူနိုင်ပါမည်နီး။ မိမိချက်သူအပေါ်အဆုံးစွန်ကြီးပြူခဲမိယာမအဆက်တကွဲအကျိုးနဲ့အသက်အန္တရယ်နဲ့ဤကလာတော့အခြေအနေတွင်စိတ်ယုံရောက်လာကြသည့်အပြူအွေမပြိုတော့သောအပြူမကလေးများကိုမကြာခဏတွေ့နေရသို့အဆုံးစွန်သောကြီးပြူမှုအတွက်အဖြေကဟစ်အင်းဟုအပြတ်ညင်းရန်သာရှိသည်ဟုနားလည်ထားပါသည်ဂျားတွေကအစ်င့်တွေကိုရောသူကောင်းသားများကဘယ်အစ်င့်တွင် break out ၍ရမည်ဟုအာမခံ၍ရမှာမို့လို့လေ ဒီကြိမ်ဒီအဆင့်ဆိုရင်နောက်တစ်ကြိမ်မဲဖြစ်ဖြစ်ဒီကြိမ်ဒီတစ်ကြိမ်မှာပဲဖြစ်ဖြစ်နောက်တစ်ဆင့်တိုးကြီးတောင်းလာမှာတေဇာလဆိုឲဤကိုကရောဘလောက်ပြက်ပြက်တာတာညင်းစုံနိုင်မှာမို့လို့လဲကျွန်တော်စေတနာကိုဝင်းကားဝုဒ္ဓိမှနှောစကလုံးရှင်းရှင်းကလေးတွေနဲ့ကျွန်တော်ရေးခဲ့ပူပါဤအချိန်ဒီသားလင်းတိုင်ပင်ရမိတ်ဆွေစစ်ဟု အဲ့ဒီစာဟုတ်သေးတွင်ပင်ပါတော့အချိန်ဒီသားလင်းဝိထုတွင်တော့မိဘကသဘောမတူဘူးနဲ့ချစ်ကြိုင်မိရာကတထင်းချစ်သူနောက်လိုက်ဖို့ပြင်တော့အသက်၁၆နှစ်အရွယ်တထေသမီးကလေးကိုစာဖတ်၍အမြင်ကျယ်သောခြံဆောင်လူငယ်လေးကတားသည့်အခန်းကျွန်တော်ထည့်ရသေးသည်အခုလိုထွက်ပြေးရတာနဲ့စာရင်ကို့ချက်တော့ပေါ်ကိုရက်တည်ပြီးကိုပိုင်ဆုံးဖြတ်ချက်ကိုခြပိုင်ကွန်းလည်းရှိခြလဲခြနိုင်တဲ့အွယ်ဒီဆောင်းလိုက်ရင် ကောင်းမယ်ထင်တာပဲ24 25ဖြစ်သွားလဲတိတ်ကြီးသွားသေးတာမဟုတ်တာပြီးတော့ကို့အမြင်တွေကလဲအဲ့ဒီအရွယ်ကြာတော့ပြောင်းကျင်ပြောင်းသွားတတ်တာမျိုးလေးအခုလို့လှုပ်လိုက်တော့ပြောင်းကျင်ရင်တော့ပြောင်းခွင့်မရှိတော့ဘူးပေါ့ဇလန်းင်းမှာတသိသမီလေးကဘုန်းကြီးចောင်းတာကလေးကြီးစကားကိုနားထောင်ခဲ့သည်အချိန်နှေးဆော့ဘဝတွေပြောင်းလာတော့မိဘတွေတားခဲ့တာမှန်ပါလားဆိုတာသူဟာသူသိမြင်သွားပြီးအလွန်ပျော်စရာကောင်းသောဇသင်းကလေးနှင့်လဲဂျုံခဲ့ရသည်ຫນွေ మో ဆက် တိမ်ကာရအလဲ့စာအောင်မှာမိင္ကလေးအဒီကဆက်ဆောင်းဇက်လန်းတွေကျွန်တော်တော်တော်စုထဲ့ပြီးခဲ့ရာနှွေမိုးဆက်ကူလည်းပရိတ်သအားပေးခဲ့ကြသည်ဘဝတူရုံးကန်နေရသည်လူပြိုယောက်ကြားကလေးတူဦးနဲ့ပြပြပြေဆောင်ပြီးဖြစ်နေတော်လဲအသက်ကြီး၍အိမ်ထောင်ပြတ်နေအိမ်ထောင်ပြတ်ဖြစ်နေသူတူဦးတို့ဤပြိုင်တူစိတ်ဝင်စားခြင်းကိုခံရသောမြသွေးကြီးဆိုသည့်စင်းကိုင်မလေးကိုသူအလုတ်ရှင်ဤချစ်စနီးမမအေးကဤသူဆိုသည် မမအမေကက ja ja so ja ိုခိုင်မြင့်ကိုပြောတဲ့စကားလေးတခွန်းရှိတယ်ကွ။ချမ်းသာပြည်စုံပြီးမှလက်ထပ်ကြတဲ့စုံတွဲတွေထက်ဆင်းရဲနွမ်းပါးစဉ်ကလေးကလက်ထပ်ကြတဲ့စုံတွဲတွေကောင်းတူဆိုးတူရုံးကန်ခဲရတဲ့သူတွေကပိုပြီးတစ္စာခိုင်မြဲကြတယ်။တအူးကိုတအူးမကြေနက်ချက်ကလေးတွေဖြစ်လာရင်လဲပြန်စင်းစားလိုက်တိုင်းတအူးကိုတအူးစိတ်စုတင်စရာတွေ၊ငဲ့ညာစရာတွေ၊ပူချက်စရာတွေရှိရှိနေကြတာကိုတဲ့။အန်တီကတော့လူဆင်းရဲချင်းလူဆင်းရဲချင်းဆင်းရဲပါစေ။ တဲ့တဲ့တဲ့ပညာအေးချင်းလည်းရှိမယ်အချက်စာရိုက်တာနဲ့စင်စင်ဆုံးတရားလဲအကားောင်းမယ်တွတ်တဲ့ကြီးပွားအောင်ကြိုးစားခြင်းနဲ့စိတ်မျိုးလည်းရှိမယ်ဆိုရဲသူမျိုးလက်လက်ကိုသမီကိုအတ်ချင်ပါတယ်အတူတူရုံးကန်ကြပါတော့တဲ့ပြေစုံပင်မဲ့တယောက်တော့ငဲ့ညာစရာတန်ရုံးစဉ်တွေ့စရာခွန့်လို့စရာဘာမှမရှိတဲ့သူတွေပြေစုံပင်မဲ့တယောက်ယောက်ငဲ့ညာစရာတန်ရုံးစဉ်တွေ့စရာခွန့်လို့စရာဘာမှမရှိတဲ့သူတွေ အထူးတဖြင့်ငယ်လေးငယ်များမဟုတ်ကြဘူးဆိုတော့တသိသေးတေအကြောင်းတမိကိုတော့တခါမှပြောမပြဖြစ်ဘူးတဲ့အဲ့ဒီဝိထုကိုလည်းကျွန်တော်73လှလာကလေးသိမ့်ပေးထားခဲ့ပါသည်အမဒီယရနာအဲ့ဒီနောက်ကျွန်တော်ထုတ် వే ခဲ့တော့အမဒီယရနာမှာပါသည့်ဝိထုတွေအားလုံးကကျွန်တော်တမိကလေးကိုကျွန်တော်ချက်တိဆိုင်နဲ့ရေးထားပူသည့်ဝိထုတွေကိုစု၍ထုတ် వే ခဲ့တာဆိုတော့ပြောရရင်အားလုံးအကြောင်းပြောရတော့မှာပါပဲ တလောက်နဲ့တည်းမိဘတွေရင်ထဲမှာဘလောက်ခံစားကြရတယ်ဆိုတာသူတို့ကလေးတွေသိကြပြီးမိဘတွေကိုဒီထက်မကခံစားကြရအောင်ဘဝမှာအမားတွေလုံးမပြကြဘူးဆိုရင်ပဲမိဘတွေအားလုံးကိုစာသူတို့ကလေးတွေကိုကျေးဇူးတင်လိုက်ချင်တာပါဟုတ်အမဒီယရနာတွင်ကျွန်တော်ရေးခဲ့သည်အခွန်ပြပွဲဝိထုတွင်မိန်းကလေးတို့ဤတမိုးဒီလေအစင်းထက်အချင်းကပိုအဓိကကြကြအောင်ကျွန်တော်ညှင်းချက်ထုတ်ထားခဲ့သည်ကိုထက်အသက်အများကြီးကြီးတဲ့လူတွေပဲ ကိုတော့မကြံစီတော့ကိုတော့မကြံစီတော့ပါဘူးဆိုပြီးရရဲ့တင်းတင်းရေးရင်နီနီဆက်ဆန်ကို့အဖေတွေအကိုတွေကနင်းပါဆိုတော့ကိုကအဖေငှက်အကိုငှက်နေတဲ့အချိန်သူတို့ကလည်းထူးကြုံလို့လေးစားမိခြင်းဇာကြီးတွေတည်ကြတဲ့အိမ်တော်ရှင်တွေကလည်းဖြစ်နေသေးတယ်သူတို့မိမနေကလေးတွေအကြောင်းလည်းတစ်ဖော်ပါပြောတတ်သေးတယ်ဒီတော့တည်ကြည့်ပါပဲလို့ထင်ပြီးဒါကအပြာရောင်သွားနေအပြုံးတွေကစကား ညနိုးတတ်တဲ့ရေကချစ်နေကြီးဥွေဥနဲ့စန့်ကျင်မဲ့ယောက်ျားကြီးတအူးကိုအ धिक ရေးထားတော့ထိုဇက်လန်းကစက်သိမ်းမလာပါခဲဂဲတပြည့်ဘဝတွင်တော့ယောက်ျားတစ်ယောက်သားမှာကထိုယောက်ျား၏မိဘဆွေမျိုးအတိုက်အဝန်တစ်ခုလုံးကပါသူတဘာသမိပြိုတယောက်၏ဘဝကိုသူတို့အတ္တအတွက်ဖျက်ဆီးပြရန်ဝံမလေးသူများရှိတဲ့အကြောင်းကိုကျွန်တော်တရိပ်ပေးထားခဲ့ပါသည်ပင်လယ်ကြီးလောက်တော့ကျဲမှာပေါသမုတ်တရာကြီးလောက်တော့နှဆိုင်မှာပေါ့ ဒါပေမဲ့အနာတ္တကံဆက်မှာတော့ရရမြီကြော်ပိုင်ခွင့်မရှိတယ်လေကကံဆက်ကိုကြော်လိုက်တုံးကများအတက်အိုးအိမ်စီးစိမ်တွေမြားလာစွာဘဝမြားစွာနှစ်မျိုးတတ်တာဖွဲ့ရဆုံ숑ခေရသည်ဆူနာမီလေဟုတ်ဆူနာပြီဆူနာမီအချက်ပြဝှထုတွေကျွန်တော်ရေးခဲ့သည်အချက်မှာစီးပောင်ထားเสียမလို့ဆိုသည့်ခန်းစားမှုဦးစားပေးလှိုင်းတိုးတွေကိုကျွန်တော်ငင်းချက်ထုတ်ထားခဲ့သည်အထူးသဖြင့်သူများအိမ်ယာကိုမချေရ ဘာဖြစ်လို့လဲမမေးနဲ့ကမ်းဆက်ကကမ်းဆက်ပဲတော်လိုက်ရင်ဆူနာမီဖြစ်ပြီမလန်းခင်နွယ်ဝှထုထဲမှာတော့ဂျုံစားအာကိုရံမသိမ့်သူကိုပုံချစ်လိုက်မိသဖြင့်အဖိုးတန်ပန်းကလေးတစ်ပွင့်မလန်းခင်နွမ်းသွားတာတော်ရေးခဲ့သည်ရက်ဆက်လုံးသည်ဟုပင်ပရိတ်သတ်တို့ဝေဖန်ခဲ့သည်စိတ်ပူလုံးရဲ့ရေးမိတာဆိုတော့ရက်ဆက်ရတော့တာပေါ့ပြီးတော့တကယ်အဖြစ်အပျက်ကိုအခြေခံရေးခဲ့တာပါမိင်္ဂလေးဘက်ကနာပြီသားဆိုပေမဲ့အဲ့ဒီကောင်းမျိုးလက်ထဲ တို့တမိတဘွားလုံထိုးအပ်ပို့ကြတော့ပူနာတာဗောရေးဆဲတဲ့ဆေးရမှာပဲဆိုသည့်စကလုံးနေတော့ကျွန်တော်တုံးခဲ့သည်မိတ္တာအစူးတွင်လဲတကယ်ချစ်တာဖြစ်တော်ရောဒီလိုဆင်းရှင်တောင်တရားမြို့နေယောက်ျားလေးတယောက်ကိုတမိဟာလက်တွဲပေါ်အဖြစ်ရွေးတင်လို့လားမှားမှန်းသိပြီးပြပြင်သွားတဲ့ယောက်ျားလေးတွေအများကြီးပါပဲခတ်တာကမိန်းကလေးတွေဆိုတာအဲ့ဒါလို့လူမျိုးရဲ့ဘေးမှာနေပြီးသူပြင်လာပါစေလို့၄နိုင်ဖျားရှိကိုဆုတောင်းနေမဲ့ဘဝမြို့နေ ကိုဘွားကိုစတဲ့ပြစ်လို့မဖြစ်သေးဘူးလေသူတကယ်ပြောင်းလဲသွားတာကိုမျက်ဝါထိန်ထိန်မြင်ရပြီးတာတော့ပြန်မဖောက်ပါဘူးဆိုတော့အနေထားမရမချင်းစောင်းရမယ့်အမျိုးမဟုတ်ဘူးလားလို့ကျွန်တော်သတိပေးခဲ့သည်ဆေးရနှလုံးသားဆေးရနှလုံးသားစအောင်ပါလေတပည့်မကလေးတွေအဲ့အတွက်မှားချင်တာတွေနဲ့ပြည်နယ်နေခဲ့သည်တွေ့ကြည့်လို့ကိုဘကရှုံ့မှုရာဂိုင်တို့များနေရင်ရှောက်ပြီးတာခရီးဘလောက်ပြီးခဲ့ပြီးကစိန်ခေါ်တာကိုလက်မခံပဲဘွားခတ်ပြီးထွက်သွားရတဲ့တတ္တိရှိရမယ်ဟု ပေါ်မှာခတ်မိခြင်းဝဋ်ထုတွင်ကျွန်တော်ရေးခဲ့သည်အယက်ဆွဲတာဖြက်ရတယ်လို့ပေါ့ဖြက်ခါစားမှာတော့ဖြက်ဖြက်လူခံရတာပေါ့ကြတော့လဲမိသွားတာပါပဲတကယ်လို့အဲ့ဒါလိုခံစားချက်မျိုးကိုအချစ်စစ်အချစ်မှန်လို့သတ်မှတ်ရင်ရဲ့သမားတွေအားလုံးဟာအယက်ကိုအချစ်စစ်အချစ်မှန်နဲ့ချိန်နေကြတာလို့ပြောရမှာလို့ဖြစ်နေတော့မှာပေါ့ဒါကမရှိမဖြစ်ယဉ်ခုံယဉ်ခုံတဲ့ဝဋ်ထုတွေအဲ့ထောက်တဲ့ယောက်ျားကြီးတဦးကိုချစ်မိပြီးမှ အိမ်ထောင်သည်မှတိတက်ဖြင့်စိတ်ထိခိုက်ကြေကွဲကာကိုကိုကိုအဆုံးစီရင်ဖို့ကြိုးစားသည့်ခင်နှောင်း၏အတက်ကိုကယ်လိုက်တော့ဒေါက်တာမင်းတိုက်၏ဆုံးမစကားမြမမိန်းကလေးတွေရဲ့အလှပဟာအရဲ့နဲ့မြည်ရမယ်ဟင်းတစ်ခွက်ဘယ်တော့မှပြစ်သွားလိုက်တာလဲမြမယောက်ျားကြီးတွေရဲ့နှစ်မအရင်ကလေးလိုစောက်ရှောက်တတ်တဲ့စိတ်တတ်ဘယ်တော့မှပြောင်းလဲသွားလိုက်တာလဲစိတ်ပူတဲ့တမီလေးရဲ့တမီလေးကအရွယ်ရောက်တော့မှလူကောင်းတဲ့လူစိုးကိုတမီခွဲမြင်တဲ့ရလာရင် အပေါင်းတင်လှုပ်တင်နေလူနဲ့ဝေးဝေးကရှောင်ရမယ်သူရောတမိခွဲကြရရဲ့လားစင်စင်တုံတရားအာကြည့်တဲ့လူနဲ့စင်စင်တုံတရားဆင်းရဲတဲ့လူရောစိတ်ပူတဲ့တမိလေးရယ်တမိလေးရအော်ရောက်တော့မဒီလိုကျွန်တော်ရေးထားခဲ့တော့ကျွန်တော်ရေးထားခဲ့သောစိတ်ပူတဲ့တမိလေးရဝဋ်ထုကိုတော့ဆင်းရဲအုပ်ကြီးတယောက်ကသူ့စီရောက်လာတော့မိန်းကလေးအလုပ်သင်ရှားဝင်တွေကိုပင်ဖက်ပြခဲ့သေးသည်ဟုကြားရ၏ သင်္ကာသင်္ကာရမီးအိမ်ဝိထုမှာလဲအဲ့ဒီစင်စင်တုံတရားအာကြည့်သူနဲ့စင်စင်တုံတရားဆင်းရဲသူအကြောင်းတကယ်အဖြစ်အပျက်ကိလေသူကိုကျွန်တော်ထပ်ရေးခဲ့သေးဤမမြဝဤပြောရေးဆိုတွင်အဲ့ဒီနောက်ထွက်သည်နေညုကံ့တ်ဖူးကသင်္ကာရတရားအကြောင်းရေးသည်ဝိထုတို့ကိလေတွေစုထုပ်တာပါဒါတောင်မမြမဤပြောရေးဆိုတွင်ဝိထုမှာတော့တမိကိလေတို့ဖတ်စေနေတာတွေကျွန်တော်ရေးခဲ့သေးသည်လက်ဖက်ရေးခွန့်နဲ့နှက်ခမ်းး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  ကျိလွဲပေါင်းများစွာရှိသည်တဲ့အင်္ဂလိပ်စကားပုံရှိသည်လွဲခဲ့ရင်နစ်နာကြံခင်ကမိငကလေးမကြံကလက်ထပ်ကြမယ်သူတွေပဲဟုအယဲအားကို့၍တရာလွန်ကြမည်ဆိုသည်မိဘကလည်းရည်ရနီနီပြောဆိုတိုင်ပင်ဆွေးနွေးတာမျိုးမရှိခဲ့သည့်မိငကလေးမျိုးကနိုင်ငံသားမှရည်စားထားရင်ခုကိုကိုတတိမလတ်စောင့်ကြကားခွဲနိုင်သည့်စင်ကြံတုံတရားရှိနေမည်ဆိုတာကတော်တော်ဆူတောင်းอยู่ရမည်ကိစ္စဖြစ်နေသည်စသဖြင့်ပေါ့အာတာဝတီပန်းခင် ကျွန်တော်နောက်ဆုံးထုတ်ဝေခဲ့သည့်ဝေဒဝါအတွေးစာများထဲမှာတော့ခြေပိုင်းမှာကျွန်တော်အသိပေးရေးခဲ့တာမျိုးတွေကိုမစင်ချင်မိ၍ဘဝတွေပိုးစိုးပတ်ဆက်ဖြစ်ကြရသည့်တကယ့်အဖြစ်အပျက်တွေကိုအာတာဝတိပန်းကင်းအမည်ဖြင့်အများကြီးထည့်ရေးခဲ့သည်။အာတာဝတိနွယ်နီနတ်ပန်းတို့မရှုမလားညှိုးနွမ်းနေကြတာမြင်ရတာစိတ်မသက်သာလက်။"ကဲဂလိုဘယ်ကြောက်အောင်လေဟုလည်းအော်မိချင်လာသည်ဟုထည့်ရေးခဲ့သည်။မြစ်ကြီးနားကအောက်တရလမင်းစပိအဖွဲကတော့ အဲ့ဒီဝိထုကိုကျွန်တော်စီကတောင်း၍သူတို့လက်ရွေးစင်ဝိထုတို့ပေါင်းထုတ်စာအုပ်တင်ထပ်ထည့်ခဲ့ကြသည်။တမီကလေးတို့အေးဆွေးနှွေးစရာတွေကမကုန်သက်သေး၊ကျွန်တော်လည်းစဉ်ဆက်မပြတ်ရေးလဲရေးခဲ့ရေးလဲရေးနေတော့မှာပဲ။ဖတ်မိသူတွေရှိတော်လဲမဖတ်မိသူကများနေသေးသည်တီ။ဒီစာအုပ်ကလေးဖတ်မိရင်တော့ကျွန်တော်စီတနာနည်းနည်းပိုအရာထင်ကောင်းပါရဲ့ဟုတွေးမိသည်။တမီကလေးတို့ဘဝကလေးတွေတင့်တယ်လာပါ၍နှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ။ နန်းတေဝီစာအုပ်တိုင်မှာထုတ်ဝေပြီးဆရာလင်္ကာကြီးကျော်ရေးသားထားတဲ့သမီးတို့အပိုင်းလေးကိုတင်ဆက်လုပ်ပြီးပါပြီ။နာဆင်အားပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။ Audio book ပိုင်းဆက်